ြည့်ပြည့်စုံတဲ့တနင်းလာမနဲ့ခင်းမြတ်တွေတနင်းသာရီအပတ်စဉ်ရဲ့ခိုင်တနင်္လာရီမျိုးနယ်မှာရွှေကံဘောဇာစီအုပ်ကုမ္ပဏီကဒေသခံတောင်တူတွေရဲ့ဥယျာဉ်ခြံမြေတွေကိုတိုက်စီးထားတဲ့အတွက်ဇူလိုင်လ10ရက်နေ့မှာဆန္ဒထုတ်ပေါ်ခဲ့ကြပါတယ်။ဒီဆန္ဒထုတ်ပေါ်ပွဲကိုတနင်္လာရီမျိုးဗိုလ်ချုပ်ကြီးရုပ်ကနေမြို့ရဲကိုလက်လှယ်ပြီးတနင်္လာရီမျိုးနယ်ခမ်းမအစီမှာဟောပြောပွဲပြုလုပ်ခဲ့တာပါ။ကျွန်တော်တို့မြေထုပေါ်အခုဖွင့်လက်တိုင်းမြေထုဖွဲ့ပဲကျွန်တော်တို့တင်လာပါတယ်။မျိုးနေရလဲခေါ်ပြီးတော့ဆွေးနွေးပါလေကုမ္ပဏီကိုလည်းရန်နာပြပါပြဿနာပြနေရကရန်နာပြပါဆန္ဒပြပွဲမှာဥဆောင်ပါပွဲသူဦးဖြစ်တဲ့ဦးကျော်မောင်မောင်ကလည်းအခုလိုပဲဆိုပါတယ်ရှိတဲ့ထောင်ထောင်ဆိုင်ရလေရောပြီးတော့ website ကနိုင်ငံတော်ရအကြီးကဲလေရောအားလုံးတိုက်ပူပြီးတော့မြို့တော်တို့နိုင်ငံကူနိုင်ငံ volleyball ရောအားလုံး visit ခဲ့တဲ့အတွက်ရှေကံဘောဇာစီအုပ်ကုမ္ပဏီကဆိုင်းရင်တော်ကြေးရွာထောက်ခါကြေးရွာစတဲ့ကြေးရွာ6ရွာကဥယျာဉ်ချမ်းမြေအေက4000ကျော်ကိုတိုက်စီးထားတယ်လို့ဒေတာခန့်တောင်တူတွေကပြောဆိုခဲ့ကြပါတယ်။ဆိုင်းရင်တော်ကြည်ရော်ကတောင်တူတူဖြစ်တဲ့ဥလာထေးကလည်းအခုလိုပဲပြောပြခဲ့ပါတယ်။ဘုံမြာနဲ့6ပိဟဥပိနေရဲ့အမင်းမညီပဲနဲ့6ပိဟကိစ္စကိုကျွန်တော်ဆက်လက်ထပ်ဖို့ချေဖြစ်ပါတယ်ခင်ဗျာ။ဆန္ဒပြပွဲမှာကြည်ရော်6ရော်ကဒေတာခန့်တောင်တူ၂ရော်ဥကျော်ပါဝင်ခဲ့ကြတာပါ။